爸，您又讲回来。你老邓讲回啊。你妈耶，你打恰恰路的嘿。妈，打路你的恰恰。妹妹啊，打屁股，你路恰恰没有路的，背你的哩。白了面打路的三阿牛爸爸呢？哪个人家身边阿姐？阿英皮的没得偏爱我，白三奶我。你妈哪个人家嘛 ？Nutri Fighter 哥没打死我呢，到你家吧哩。来干妙味 ，Ari Nutri Fighter 到手哩。ပရိသတ်များလုံးမေးမိင်္ဂလာပါဒီနေ့ကတော့ကျွန်တော်တို့ဒီပရိသတ်တွေရဲ့အနုပညာရှင်တွေကိုတွေ့ဆုံပေးနေတဲ့ artist interview အစီအစဉ်ပဲဖြစ်ပါတယ်ဒီနေ့မှလည်းပရိသတ်တွေရှေ့ကိုဒီ season လေးကပြန်လည်ရောက်ရှိလာပြန်ပါပြီဒီနေ့မှကျွန်တော်တို့ဖိတ်ခေါ်ထားတဲ့ဒီ artist ကတော့အစီအစဉ်တင်ဆက်တဲ့နေရာမှာလည်းအရန်ကိုကောင်းမွန်ပြီးတော့တရုပ်ဆောင်တဲ့နေရာမှာလည်းနေရာတနေရာအခိုင်အမာရရှိနေတဲ့ဒီအစီအစဉ်တင်ဆက်သူတရုပ်ဆောင်ကိုကြောထအောင်ဖြစ်ပါတယ်ဒါကြောင့်မလို့ဒီကျွန်တော်တို့ဒီ season လေးကနေပြီးတော့အခုစတင်တော့မှာပါဒါကြောင့်ပရိသတ်တွေအားလုံးကလည်းဒီ season လေးနဲ့အတူတူရှိနေဖို့ကိုမျှော်လင့်ပါတယ်ခင်ဗျာဟုတ်ကဲ့ပါအခုဒါဆိုရင်ကျွန်တော်တို့ဒုတိယပိုင်း season လေးပြန်စားလိုက်ကြမယ်နော်ဟုတ်ကဲ့ပါညာတေယုဆောင်ဘဝကိုစရောက်ပြီးတော့ဒီစပြီးတော့တေယုဆောင်တဲ့ကားမှာရောဘယ်လိုတွေအခက်အခဲမှတ်ရရရှိရလဲအများကြီးပဲကြက်ကူမှာတော့လေအများကြီးပဲတကယ်ပါပြောပထမဆုံးအခက်အခဲအရန်ကြိုက်တဲ့မင်းသမီးမဲဦးဝဲနဲ့တွေ့ရတယ်ကဘာပေါ်မှာကြိုက်ဆုံးမင်းသမီးနဲ့တွေ့ရတယ်ပြီးတော့ဆရာကြီးကိုကတွဲဖတ်ပြီးရံဖြစ်တဲ့အခန်းတရုပ်ဆောင်လာတာကိုမြင့်မြတ်เนาะအန်ဂယ်လီယာဒါရိုက်တာဟာယူခါနေရပဲ professionally ကြားထဲမှာဟိုဘာလဲဇန်ညွန်းမြင်ဦးမြင့်မြင့်မြင့်ဦးမြင့်မြင့်အဲ့ဒါလာမသိဘူးဟုတ်အဲ့ဒီဇန်ညွန်းဟာယူခါနေရပဲတကယ်တောင်ကြီးပေါ့เนาะအဲ့တော့ဘို့ဆိုတာပေါ့ចောင်းဆရာဆိုတဲ့ character နဲ့ကိုနဲ့ figure တွေဘာတွေနဲ့လိုက်တယ်ဆိုပေမဲ့အရန်ဟိုခက်ခဲပါတယ်တကယ် professional တဲ့တယောက်ဆောင်လဲခါကြတော့ဟိုအဲ့ကားပေါ်လာလို့ရှင်ပထမဆုံးကားဖြစ်တဲ့အတွက်ကြောင့်လို့တိခံမိကြည့်ပေးပါလို့ဘာလို့တောင်ကြီးစကားပြောတာဖြစ်ချင်တော့ဟိုဒီဟာကင်တဲ့အချိန်မှာဒီစကားပြောရမယ်ဒီလိုလှည့်တဲ့အချိန်မှာဒီစကားပြောရမယ်ဆိုတော့ဟို specific တတ်မှတ်ချက်တွေကြောင့်ဟုတ်ကဲ့ပေါ့အစိုက်ယုတ်ကြည့်ပါအဲ့လိုမျိုးအခက်ခဲတော့အများကြီးပဲအတော့မှတ်ရရအဲ့ဒီကားမှာကိုမျက်လုံးလေးစပြီးတော့ဟို battery လေးစဝင်တယ်ဘာဒီအိမ်မှာဟိုအပီဘူးလိုမျိုးလေးပေါက်တယ်ပေါ့နော်အပူဘူးလိုမျိုးလေးပေါက်တဲ့ခါမှာအဲ့ဒီကရားမှာသွားရိုက်တာကိုကိုရောဟိုအဲ့ဒီလက်နဲ့မတန့်ဦးနဲ့တူပါတယ်အဲ့ဒီချိန်တော့လက်ကလေးဘလောက်ပဲဟိုကောက်ကိုဘာမှမရှိဘူးပြပြအဲ့ဖောက်ဆိုဖောက်လိုက်တဲ့အချိန်မှာဘက်တီးရီးယားတွေဝင်သွားတယ်အဲ့ဒီချိန်မှာအဲ့တော့ဒီနေရာလေးမှာအမာရွတ်လေးခုထိကျန်တာအဲ့ဒီကရိုက်တဲ့အမှတ်တရပေါ့နော်အဲဘန်ကောက်ထိသွားပြတော့ဘက်တီးရီးယားတွေအများကြီးပဲပေါ့နော်အခုချိန်ထိစိတ်ကူးနေရတော့စိတ်ကူးတယ်ဆိုတော့သူကဘယ်တော့မှအရှင်းပြောက်သွားမှာမဟုတ်ဘူးဒီလိုမျိုးငြင်းတဲ့တန်ရှင်းရေးလုပ်နေရတယ်ပေါ့နော်အဲ့လိုမျိုးပေါ့အဲ့ဒီဟာလေးတွေကတော့မှတ်တရပါအဲ့တော့ခုနပထမပိုင်းမှာပြောဖို့ကြံသွားတဲ့ဒီတေယုဆောင်လောကမှာဒီပေါ့နော်ရောက်နေတဲ့အချိန်မှာစိတ်တက်ကြလောက်တဲ့အပိုင်းတွေပြီးတော့ရုံထွက်ချင်လောက်တဲ့အပိုင်းတွေအဲရှိခဲ့တယ်အဲ့ဒီဟာလေးလည်းတစ်ချက်လောက်ပြန်ပြီးတော့ပြောပြပေးပါအောင်အဲ့ဒါတော့ host season 2 season 1လောက်မှာစဖြစ်တာပေါ့နော်ဟိုပရိသတ်ပြောတဲ့ time မခံနိုင်မခံဘူးသေးတာပရိသတ်တွေဒီအနုပညာလောကတဲ့အချင်းချင်းပေါ့နော်ကိုဟိုဟာစစီနီယာဂျူနီယာတွေကအစဟို Facebook ရဲ့ Facebook အကောင့်ပေါ့မမရရင်တက်ရေးတာမျိုးတွေပေါ့နော်ဘေးမှာရှင်စောက်ခွက်ကိုဆွဲထိုးခြင်းတွေလို့ပေါ့အဲ့လောက်တွေကတော့အဲ့လောက်တွေတက်ရေးတာဆိုတော့ဒါအနုပညာတဲ့အချင်းချင်းတွေရေးလာကြတဲ့အခါကျတော့ဟိုစိတ်အယံညက်လာတာပေါ့နော်ကိုလုပ်တဲ့အလုပ်တစ်ခုကသူများအဲ့လောက်တောင်ထိခိုက်စရာလားအဲ့ presenter အကောင်ကအဲ့တိုင်းပဲခလေးတွေဆိုလို့ရှင်အမြင်နဲ့အဲ့လိုညစ်တွန်းတွန်းနေတယ်ပေါ့အကိုဒီအကိုလို့ကိုအမြင်လို့တာပြန်ဝဲဝင်ရပြန်ဝဲဝင်ပြန်ဝဲဝင်အလုပ်လုပ်လိုက်မယ်ပေါ့အဲ့ဒါတွေတန်ရီကြာတော့မခံနိုင်တော့မိပါတွေဆိုထမင်းတော့မစားနိုင်ဘူးဟိုတလာကိုသတင်းဟာအဲ့လိုမျိုးကြီးပေါ့နော်ကိုသားသမီးပြောခံနေရဒါပေမဲ့အဲ့ဒီဟာတွေကအခုချိန်မှာဟိုအလကားပါလားဆိုတာပေါ့နော်ဒါတွေက ignore လုပ်လို့ရတဲ့ပြဿနာတွေဘဝမဟုတ်ဘူးလေကိုပြောရှေ့ဆက်ရှောက်ရမယ့်ဘဝအပြည့်မှာတကယ်တကားဖွင့်ကြည့်လိုက်အများကြီးပဲ Facebook ဆိုတဲ့အင်ဂျင်ချင်းလေးတွေမှာနေစရာမလိုဘူးကိုတို့တွေကအဲ့လိုမျိုးပေါ့အဲ့လိုမျိုးအကြောင်းအရာကိုကိုတို့ကမသိခဲ့ဘူးပေါ့ဆားတာအာအရန်စိတ်တက်တွေကြစိတ်တွေညက်ဆက်လို့ဝင်ကောင်းမလားစီဇန်2ကြရင်မလုပ်တော့ဘူးဒါပေမဲ့လေတကယ်တကယ်ဟိုစိတ်ကိုပြန်တင်းတဲ့အခါကျတော့လေလှုပ်လာနိုင်တယ်ပေါ့နော်ဒီတယောက်ဆောင်လောကမှာဆိုလေဒီလိုပဲဟိုစမလုပ်ခင်ကအကိုတွေအမတွေကတတိပေးတာတွေဆုံးမတာတွေတပုံကြီးပဲပေါ့နော်နောက်ဆုံးကိုဟိုနှိမ်ပြောတာတွေလည်းတပုံကြီးပဲဘာလို့ဒီရုပ်ကိုတင်ရတာလဲလို့ဖြစ်မှာမဖြစ်နိုင်တာအမတို့ကလည်းလို့တကယ်ဟိုတချို့ဆိုဟိုစင်ရအကြီးကြီးရစာပြောတဲ့နေကြရတာမျိုးကိုထငယ်ပေမဲ့ပြိသက်ကြတော့ပြိသက်ရှေ့ကြတော့ကိုထဆောရောက်တဲ့ကလေးကြီးရှိရဲ့အဲ့တော့ကျွန်တော်သူနဲ့ဒီလိုတွဲရိုက်ဖို့လာငှားလာပေါ့ထမင်းစားတော့ထမင်းတော့စားလို့မရဘူးအခုနူနေလို့လာပေါ့နော်အဲ့လိုမျိုးပေါ့အဲ့လိုမျိုးတွေပေါ့နော်ဟိုလက်တွဲခေါ်ရမယ်အစားအိုလိုမျိုးပဲနေကြတယ်ကိုလည်းမပြောတတ်ဘူးပေါ့သူတို့ဒါတော့သူတို့တက္ကနာသူတို့စိတ်ကို
ကိုဆိုလို့ရှိရင် okay ငါဒီဒီအကြောင်းအရာတွေကြားတဲ့အတွက်ကိုဝစ်လဲတာပဲလေဒါဘာသာတရားရပြန်ချင်းကိုဝစ်လဲတာကိုဒီတစ်ချိန်ချင်းတဘောဝတစ်ခုခုမှာကိုခေါင်းသူများအားလုံးထက်ခေါင်းပေါ်ရောက်တဲ့အချိန်ပလင်ပေါ်ထိုင်နေတဲ့အချိန်တစ်ခုခုမှာကိုဘလောက်တောင်ပြောခဲ့လဲမသိဘူးသူများဒါဝစ်လဲဝစ်ပေါ့နော်ကန်ပါလာပြီးသားဟုတ်အဲ့လိုမျိုးပဲခံယူပြီးတော့ငါကလေးကြရင်ငါဒီလိုမလုပ်ဘူးအခုဆိုဘလို့သဘောထားလဲဆိုစတိတ်ကြောင်းတစ်ခုလို့ဥပမာမြင်သဘောထားတယ်ငါ9ရက်အောင်ဖြေမှ6တန်းတက်မှာအဲ့တော့ငါ9ရက်ခုမှအေကမ်းမှာရောက်လို့9ရက်ခုမှထိုင်နေလို့ရှိရင်နောက်နှစ်ပေါင်းများစွာတက်လာတဲ့9ရက်ခလေးတွေနဲ့ပဲကိုနေရမှာလीအဲ့တော့ကို6တန်းတက်မယ်6တန်းပြီးရင်9တန်းတက်မယ်အဲ့ဒီသဘောတရားအနေနဲ့အလုပ်လုပ်တယ်အဲ့ဒီခါကျတော့လို့ရှိရင်အဲဒီနေရာဒီထိုင်ကုန်တစ်ခုဟာအများရန်ကိုတော့မဟုတ်ဘူးနောက် level တစ်ခုကိုမြင့်ပေးမှာအောက်မှာလူများလာရင်ကိုတဏျာထပ်မြင်မယ်ထပ်များလာရင်တဏျာထပ်မြင်မယ်ထပ်များလာရင်တဏျာထပ်မြင်မယ်ဆိုရယ်သဘောတရားကိုကော့ကိုစိတ်ထဲသွင်းနှလုံးသွင်းပြီးအမြဲလှုပ်လှုပ်တယ်အဲ့တော့အဲ့ဒီလိုမျိုးအခြေအနေတွေမှာဒီကို့အတွက်စိတ်ခွန်အားအပေးနိုင်ဆုံးသူဆိုရင်ဘယ်သူဖြစ်မလဲအမေနဲ့အဖေပါပဲစိတ်ခွန်အားပေးနိုင်ဆုံးကအမေနဲ့အဖေသူတို့စိတ်ထဲ maybe တော်တော်လေးလဲကိုစိတ်ညစ်လို့ညစ်ကောင်းညစ်နေမယ်ကို depressed ဖြစ်လို့သူတို့လည်းဖြစ်ကောင်းဖြစ်နေမယ်သူတို့ strong ဖြစ်တယ်သူတို့အရန် strong ဖြစ်ပြီးတော့အိုအမေနဲ့အဖေဆိုလို့ရှင်ဟိုအမြဲတမ်းပေါ့တော့အကိုဆိုလို့ရှင်ဘာကိစ္စမဆိုအမေနဲ့အဖေသိတယ်အမေဆိုပိုသိရပါတော့အမေနဲ့ပိုရင်းနှီးပြီးနေခဲ့ရအဲ့တော့ကိုစိတ်တက်ကြတဲ့အချိန်တိုင်းမှာရှိတာဆိုလို့သူတို့ပဲရှိရတယ်အဲ့တော့သူတို့အကုန်သိတယ်သူတို့အကို strong ဖြစ်အောင်လုပ်ပေးတယ်ပြီးလို့ရှင်နောက်တစ်ခုကဟိုမြတ်ဗုဒ္ဓရဲ့အဆုံးအမကြီးနဲ့မြင်နေတယ်တစ်ခုခုဆိုလို့ရှင်ဘာသာရေးလုပ်လိုက်ရင်အေးချမ်းသွားတယ်ဘာသာရေးကောင်းကောင်းလုပ်တယ်ပါတယ်ယူနိုင်နိုင်နေနေလောက်တယ်နောက်တစ်ခါတော့ဒီတေးဥဆောင်လောကထဲမှာဆိုလို့ရှိရင်အခုငယ်တွေအများကြီးပဲပေါ်ထွန်းလာတယ်ပေါ့နော်အဲ့တော့ကို့အနေနဲ့ဒီငယ်တုံးရွယ်တုံးမှာတေးဥဆောင်မလုပ်လိုက်ရလို့နောင်တရသွားတဲ့အချိန်မျိုးရောရှိခဲ့လားငယ်တုံးရွယ်တုံးမှာတေးဥဆောင်လုပ်ဖို့အရန်စူးစားခဲ့တာလीအရန်စူးစားခဲ့ဟိုဟာဟိုဟာနဲ့ဟိုနေရာသွားရင်တော့ဟိုလူနဲ့တွေ့မယ်လိုက်ခဲ့ဒီနေရာသွားရင်တော့ဒီလူနဲ့တွေ့မယ်လိုက်ခဲ့ဒါပေမဲ့အပြတ်လောကတွေတော့မရောက်ခဲ့ဘူးနော်အပြတ်လောကတွေတော့မရောက်ခဲ့ဒါလည်းဟိုဖခင်ရဲ့ဟိုကို့ရဲ့ကံတရားပေါ့ဖခင်တရားလုပ်တဲ့ကံတရားကြောင့်လीအဲ့ဒီအတွက်ကြောင့်မလို့ဒီအငဲတွေများလာတဲ့အပေါ်မှာကြတော့လေအဲဘယ်လိုပြောမလဲကောင်းတာပေါ့ခုနပြောသလိုပေါ့နော်ကောင်းတာပေါ့ဆိုတာတကယ်သူတို့ passionate တကယ်ဖြစ်လို့ကြိုးစားတယ်ဆိုလို့ရှိရင်တော့တကယ်ကိုတို့အနုပညာလောကကတကယ်လीကောင်းလာနိုင်တဲ့အခြေအနေအများကြီးပါပဲဟုတ်ကဲ့ပါဒါဆိုရင်နောက်ထပ်ဒီထူးထူးခြားခြားဘယ်လိုမျိုး character တွေနဲ့ပြည့်သက်တွေရှေ့ကိုရောက်လာအောင်ပါလဲဟိုရိုက်ထားတဲ့ character ကိုကြံသေးတာပေါ့နော်အောင်ခင်မင်းအနေနဲ့ကြတော့ဟိုရိုက်ထားတဲ့ character 3 character လောက်ကြံသေးတယ်အဲအိုပြီးတော့အဲ့ဒီကာရက်တာတကောင်ချင်းစီမှာလည်းကာရက်တာအပြည့်ရှိတယ်အခုတယောက်တည်းဟိုဝါနုစင်ကာလာပေါ့နော်အခုတော့ဝါရင့်နေလို့လည်းပြောတာမဟုတ်ပါဘူးဝါလက်ပေါ့ဝါနုစင်ကာလာဟိုခေါင်းဆောင်လုတ်ထားရဲကားတကားလည်းရှိတယ်ကျဲဆိုတဲ့ကားလေးအဲ့ကားလေးလည်းထွက်လာရင်ဟိုပြိတ္တကြိုက်မယ်လို့လည်းမျှော်လင့်ပါတယ်အဲ့တော့အဲ့ကားမှာတော့ဟိုပလတ်စတစ်ဆာဂျူရီဆရာဝန်တယောက်ကင်ဆာယောဂတဲ့တယောက်အနေနဲ့တယောက်ဆောင်ထားပါတယ်နောက်ပိုင်းဇေယိုက်မှာတော့လုံးဝစပယ်ယာဇေယိုက်ပေါ့နော်ဒါဟိုဒီသူ့ဇယိုက်ပေါ့တင်မဝင်းဇယိုက်ပေါ့စပယ်ယာတိုင်းကိုပြောချင်တာတော့မဟုတ်ပါနဲ့တင်မဝင်းဆိုတဲ့ဇယိုက်ပေါ့နော်ဟုတ်နောက်တစ်ခုကဒီအနုပညာလောကထဲမှာကိုအနုပညာလုပ်ငန်းတွေလုပ်ရင်းနဲ့ဟုတ်ကဲ့ဒီပေါ့နော်ပြိသက်တွေအားပေးနေတဲ့ဒီအချိန်အတော်အတွင်းမှာကိုကအိမ်ဆောင်ပြုတ်လိုက်မယ်ဆိုလို့ရှိရင်ဒီဟိုပြိသက်အင်အားလျော့သွားတာတို့ဘာလို့တချို့ကျတော့အယူဆရှိတယ်အကိုရောအဲ့လိုယူဆရှိတာရှီကောင်းရှိနိုင်ပါတယ်ဗမာပြည်ဖြစ်နေလို့ပါအဲ့တော့အဲ့ဒီအတွက်ကြောင့်မလို့ရှေ့မှာလည်းလက်တွေ့ပါပဲယူသွားပြီးတော့နမဲကျသွားတာပဲဖြစ်ဖြစ်အားပေးမှုလျော့သွားပဲဖြစ်ဖြစ်အနုပညာလုပ်ဆက်မလုပ်နိုင်တာပဲအာအကြောင်းအကြောင်းနေအများကြီးပါပဲဟိုနာမည်မကြပဲနဲ့တရုတ်ဆောင်ဆက်လုပ်ပြီးနာမည်မကြပဲနဲ့ဟိုယူလိုက်လို့ဒီနေ့ဒီချိန်ဒီ famous ဖြစ်နေတဲ့လူတွေကြောက်လဲရှိရပဲဒါပေမဲ့သူတို့ရဲ့နောက်ကွယ်မှာကျတော့ဟိုထောက်ပံ့ပံ့ပိုးပေးမဲ့လူတွေအကောင်းအများကြီးရှိရလေဟိုအိမ်ဆောင်ဘက်ကပဲအများဆုံးလိုက်လုပ်ပေးနိုင်တာအနုပညာသေးဟိုအဲ့လိုမျိုးအကြောင်းအကြောင်းနေအများကြီးပါပဲဟိုကိုယ်တိုင်ကြပြန်တော့လဲယူလိုက်မယ်ဆိုလို့ရှိရင်လဲဟိုကိုယ်တိုင်လဲတစ်အချက်မပြည့်စုံသေးဘူးနေ့အချက်ကပြိသက်ကိုလဲခံမှန်းခတ်သေးတယ်ဟိုလောလောဆယ်တော့တကယ်ဂျက်မာရီကတော့စိတ်ဆိုးကြမှာတော့ကျင်းသေးပါတယ်ဒါပေမဲ့ဟိုတနေ့ကတော့သူတို့ပြောပါတယ်တကယ်ချင်းတော့တကယ်ယူပါတယ်အဲ့လိုမျိုးပေါ့အဲ့လိုမျိုးတော့ရှိပါရှိကောင်းရှိနေနိုင်ပါတယ်ဟုတ်ဟုတ်ကဲ့ပါဒီနေ့စီစဉ်လေးနည်းနည်းလေးပြောတာများသွားပြီဆိုတော့ကျွန်တော်တို့ဒီပရိသတ်တွေကိုချပြမယ်အနုပညာလှူရှာမှုတွေနဲ့အခုထပ်ပြီးတော့ပရိသတ်တွေကိုပြောချင်တဲ့အကြောင်းအရာလေးပြောရင်းနဲ့ကျွန်တော်တို့အဆုံးသတ်လိုက်ကြမယ်နော်ဟုတ်ကဲ့ပါဟိုအနုပညာလှူရှာမှုကတော့ကျွန်တော်အနေနဲ့ဇယိုက်တို့ကျန်တဲ့အောင်ခင်မင်းရိုက်ထားတဲ့ကားတို့ဆိုတာတင်ဖို့ရှိပါသေးတယ်အဲ့ဒီဟာတွေယုံတင်ဖို့လေကျွန်တော်တက်နိုင်ဆုံးစူးစမ်းပါမယ်ပြီးတဲ့ခါမှာနောက်တစ်ခုကနောက်ကားတွေဆက်ရိုက်ဖို့ဆိုတာဟိုဒီချူစီနဲ့ကျွန်တော်တို့
အောင်ကမင်းရောကျွန်တော်အလုပ်ချုပ်နေတဲ့အတွက်ကြောင့်နောက်ကားဆိုတာဟို planning အဆင့်မှာပဲရှိပါသေးတယ်ကျွန်တော်စကားပြောထားတာပေါ့နော်ဘလိုကားလေးရိုက်ကြမယ်ဟိတ်ဆိုတဲ့ဟာပေါ့ဒါပရိသတ်ရဲ့လက်ခံမှုကိုကြည်ပြီးမှလည်းဆက်ပြီးတော့ရှေ့ဆက်မယ်အပိုင်းနေအများကြီးရှိတဲ့အတွက်ကြောင့်မို့လို့ဖြစ်ပါတယ်ခင်ဗျအဲ့တော့ပရိသတ်များအားလုံးဆက်လက်ပြီးတော့ကျွန်တော်ဟိုဝေဖန်ပြောဆိုပေးပါအောင်လို့အကြံဉာဏ်နေပေးပါအောင်လို့ဟုတ်